ဒီကနေ့ကျွန်တော်နှုတ်ကပတ်တော်အားဖြင့်ဝင်ငှခြင်းနဲ့အရာကတော့ယုံကြည်ခြင်းအားဖြင့်နော်ဒီတမိုက်လေးကိုကျွန်တော်တို့အားလုံးတို့ကဖတ်ရအောင်ဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်သို့တော်လည်းရွေးလျော့လျင်ငါစိတ်ဝိညာဉ်သည်ထိုသူကိုအာရနှစ်သက်ခြင်းမရှိဟုဖျားသခင်မင်းတော်ရှိဟာလေလုယာဖြောင့်မတ်တော်သူသည်ကျမ်းစာကတော့ပြောတယ်ဖြောင့်မတ်တော်သူမရှိတယောက်မှမရှိဘူးလို့ပြောတယ်သို့တော်ဒီကနေ့ကျွန်တော်ရောက်တိုင်းရဲ့အတ္တတာကိုဖြောင့်မတ်တော်သူဖြစ်ဖို့ရန်အတွက်ကျွန်တော်ကိုယ့်ကိုယ်ကိုလှုပ်လို့မရပါဘူးဖြောင့်မတ်တော်သူဖြစ်ဖို့ရန်အတွက်ကျွန်တော်တို့စ조사ကျင့်ဆောင်လို့မရနိုင်ပါဘူးဖြောင့်မတ်တော်သူဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကောင်းမှုကုသိုလ်အလှူဒါနအနေနဲ့လည်းကျွန်တော်တို့ကိုကျွန်တော်တို့ဖြောင့်မတ်အောင်လုပ်လို့မရနိုင်ဘူးဆိုတာကျွန်တော်တို့တွေ့ရတယ်။ဟောအမိဝန်တဲ့ကလေးကပရိသတ်တွေယူစင်ပင်ဒီကနေ့ကျွန်တော်တို့ဒီအပြစ်ဆွဲလာတဲ့သူတွေဖြစ်တယ်။ဒါကြောင့်ဖျားစကားနားမထောင်တဲ့အချိန်ကစပြီးတော့မှလူထဲတဲ့ကိုဝင်လာတဲ့အပြစ်တရားအားဖြင့်ပထမဦးဆုံးသောအာဒံနဲ့ပထမဦးဆုံးသောအေဝါသည်အပြစ်သားဘဝကိုကြားရောက်ပြီးအဲဒီကနေပေါက်ဖွားလာတဲ့လူမှန်သမျှအားလုံးသည်အပြစ်သားများဖြစ်မွေးဖွားလာတယ်။အဲဒီအပြစ်သားများဖြစ်မွေးဖွားလာတဲ့ကျွန်တော်တို့အားလုံးကသင်ပေးစရာမလိုဘဲနဲ့ဒီကနေ့ကျွန်တော်တို့အပြစ်လုပ်တတ်တယ်။ဒေါသဖြစ်တတ်လားရဆောင်ထိုးတတ်လားထိုးတတ်ပါရဲ့အတင်းပြောတတ်လားပြောတတ်ပါရဲ့အကြံဖန်လုပ်တတ်လားပြောတတ်ပါရဲ့တီ SOD ကြောင်းလို့၃လတင်ပေးမှတတ်တာလားဘောဘူးဘောသာဖြစ်နီးတွေမျက်ဆောင်ထိုးနီးတွေဘယ်ကြောင်းသွားတက်ပြီးတက်လာတာလဲကြောင်းတက်เสียလို့လားမလို့ဘူးကြောင်တက်เสียမလို့ပဲနဲ့တက်တာတက်တာတော့မှရိုးရိုးတက်တာမဟုတ်ရှဲတက်တာလိန်လို့လိန်မှန်းတော့မသိဘူးပါသွားမဟာပါသွားပြီဆိုမှသိတာလေပြောတက်လိုက်တာမှအတင်းပြောတက်လိုက်တာပဲပဲနဲ့နဲ့အိုးနော်ဇလန်းလေးနဲ့ဦးပြောတက်တာအပြစ်လောက်ဖို့ကျွန်တော်တို့သင်နန်းတက်เสียမလို့ဘူးကြောင်တက်เสียမလို့ဘူးမွေးကလေးကပြိတ္တတိယူကလေးကအပြစ်ဆွဲပြီးပါလာတဲ့အတွက်ကြောင့်ကျွန်တော်တို့ကအပြစ်တွေကိုလုတ်တတ်တယ်။ဒါကြောင့်ကျွန်တော်တို့ကဖြောင့်မတ်တော်သူမရှိတယောက်မှမရှိတဲ့မှာကျွန်တော်တို့အပါအဝင်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အားလုံးကကိုယ့်ကိုယ်ကိုဖြောင့်မတ်အောင်လုပ်လို့ကိုမရနိုင်ဘူးဆိုတာကျွန်တော်တို့တွေ့ရ။အဲ့ဒီအတွက်ကြောင့်လူကိုစိတ်ဝင်စားတဲ့ဖခင်လူကိုချစ်တဲ့ဖခင်လူကိုဂရုစိုက်တဲ့ဖခင်ကလောကကိုကြွလာပြီးတော့ပါမဖြောင့်မတ်တော်သူအဖြစ်အပြစ်သားတယောက်အဖြစ်အပြစ်နဲ့ကင်းစင်သောသခင်ယေရှုခရစ်တော်ကလောကကိုကြွလာပြီးကျွန်တော်တို့အတွက်ဒီကျမ်းပိုက်လေးကိုပဲဖတ်ကြည့်အောင်အဘယ်ကြောင့်နေဟုမူကဘုရားသခင်သည်အပြစ်နဲ့ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဖျားသခင်ရှေ့တော်၌ဖြောင့်မတ်တော်သူဖြစ်မည်အကြောင်းသည်ဟာလေလုယာဖြောင့်မတ်တဲ့ယေရှုကမဖြောင့်မတ်တော်သူဖြစ်သွားတယ်မဖြောင့်မတ်တဲ့ကျွန်တော်တို့ကဖြောင့်မတ်တော်သူဖြစ်သွားတယ်အဲ့ဒါကိုကျေးဇူးတော်တရားလို့ခေါ်တယ်အဲ့ဒါဖျားရဲ့လှူဆောင်ချက်ဖြစ်တယ်ဒီတော့တောင်ဖယားကိုယ်တိုင်ကလောကကြီးတဲ့ကိုကြွလာပြီးတော့မှအပြစ်သားတယောက်အနေနဲ့လောဝါကားတိုင်ပေါ်မှာအသေးခံနဲ့အသွေးသွန်းလောင်ခြင်းအပြင်ကျွန်တော်ရဲ့အပြစ်တွေအားလုံးကိုဖယ်ရှင်းပေးပြီးတော့မှကျွန်တော်ကိုဖြောင့်မတ်တော်သူအဖြစ်သခင်ယေရှုခရစ်တော်ကလုပ်ပေးတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျေးဇူးတော်ကြောင့်ကျွန်တော်ကကယ်တင်ခြင်းကိုရောက်လာတာဖြစ်တယ်ကိုယ်အလိုလျောက်ရောက်တာမဟုတ်ဘူးကိုယ်ကုသိုလ်ကြောင့်ကယ်တင်တော်မူခြင်းကိုရောက်တာမဟုတ်ဘူးဖယားသခင်တနာတော်မူရာဖြစ်သည်လို့ကျမ်းစာကဖော်ပြတယ်။ဒါကြောင့်ကျွန်တော်တို့ကယေရှုတော်အားဖြင့်ဖြောင့်မတ်တော်သူဖြစ်တဲ့ကျွန်တော်တို့အယောက်တန်းရဲ့
အသက်တာကိုတမတန်းစာကဘာပြောလဲဆိုလို့ရှိရင်เนาะကျွန်တော်တို့အရောက်တိုင်းရဲ့အသက်တာထဲမှာတမတန်းစာကအဲ့ဒီဖြောင့်မတ်တော်သူကအဲ့ဒီဖြောင့်မတ်တော်သူကဘာနဲ့အသက်ရှင်ရမယ်လို့ပြောလဲယုံကြည်ခြင်းအပြင်အသက်ရှင်ရမယ်သင်ဒီကျေးဇူးတော်ကြောင့်ဖြောင့်မတ်တော်သူဖြစ်တယ်ဆိုတာကိုနားလည်သဘောပေါက်လာပြီဆိုရင်ကျေးဇူးတော်ကြောင့်သင်ဒီယုံကြည်သူဖြစ်လာပြီကျေးဇူးတော်ကြောင့်သင်ဒီထာဝရတရားတော်သူဖြစ်လာပြီကျေးဇူးတော်ကြောင့်သင်ဒီ born again ဖြစ်လာပြီကျေးဇူးတော်ကြောင့်သင်ဒီကယ်ရင်စိတ်ချမှုရှိတဲ့သူတယောက်ဖြစ်လာပြီဆိုရင်သင်ဒီဘာနဲ့ပဲအသက်ရှင်ရမလဲဆိုရင်ယုံကြည်ခြင်းအားဖြင့်ပဲအသက်ရှင်ရမယ်။အာမင်။ယုံကြည်ခြင်းအားဖြင့်ပဲအသက်ရှင်ရမယ်။အဲဒီလိုယုံကြည်ခြင်းအားဖြင့်အသက်မရှင်ဘဲနဲ့သင်ရွေးလျော့မယ်ဆိုလို့ရှိရင်တော့ထိုးသူကိုအားရနှစ်သက်ခြင်းမရှိဘူးလို့ကျမ်းစာကဖော်ပြတယ်။ဟော။ဖယားသခင်အားရနှစ်သက်ခြင်းမရှိတဲ့အသက်တာမျိုးနဲ့ကျွန်တော်တို့အသက်ရှင်ဖို့မဟုတ်ဘူး။ဖယားကိုရတိုင်းကျွန်တော်တို့ကိုကြည့်ပြီးအားရနေရမယ်။ဖယားသခင်ကိုရတိုင်းကျွန်တော်တို့ကိုကြည့်ပြီးကျေနပ်နေရမယ်။ကျွန်တော်တို့အပေါ်မှာဖယားသခင်ကကျေနပ်ရမယ်ငါသားအသက်ရှင်နေမှုဟာ။ငါသမီးရဲ့အသက်ရှင်မှုဟာ။ဒီကလေးကျွန်တော်တို့ဘွေးဖွားတဲ့သားသမီးတွေပညာတတ်တယ်။ဘွေးရတယ်။အောင်မြင်တယ်။ဖြစ်ထွန်းတယ်။ဟာဆိုလို့ရှိရင်ကျွန်တော်တို့ကိုသားသမီးတွေကိုပေါ်မှာကိုကြည့်ပြီးမကျေနပ်ဘူးလားကျေနပ်တယ်လေကျေနပ်တယ်မိသားစုတွေတဲ့မှာမိဘဖြစ်တဲ့သူတွေကကျေနပ်တယ်အဲ့ဒီတိုင်းမှာဖယားသခင်ကိုယ်တိုင်ကလည်းဖယားသားသမီးတွေသည်ယုံကြည်ခြင်းနဲ့အသက်ရှင်နေတာကိုကြည့်ပြီးတော့မှဖယားသခင်ကကျေနပ်တယ်အဲကြောင့်ဆိုတော့ဆရာဘန်ဂျမင်ပြောသွားပြီးပြီဘာပြောသွားလဲဝန်ခံသွားတဲ့အချက်ကပါလဲခုနပဲဝင်ခံတယ်ဒီခုမေ့သွားပြီလားအေးယုံကြည်ခြင်းနေပေမှာခြေလန်းလန်းဖို့ခြေလန်းလန်းဖို့အဲ့လိုလေးတော့ပြသေးတယ်မဟုတ်လားနော်ယုံကြည်ခြင်းနေပေမှာခြေလန်းလန်းဖို့အဲ့တော့ဘုရားသခင်ကိုယ်တိုင်ကလည်းကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာယုံကြည်ခြင်းနဲ့ခြေလန်းလန်းတဲ့အသက်တာယုံကြည်ခြင်းနဲ့အသက်ရှင်တဲ့အသက်တာကိုကြည့်ပြီးတော့မှအာရနှစ်သက်တယ်တဲ့ရွေးလျော်ရင်တော့ဖယားသခင်ကအာရခြင်းမရှိဘူးနှစ်သက်ခြင်းမရှိဘူးလို့သမချမ်းသာကတိတိကျကျဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ရွေးလျော်လျင်လို့ပြောတဲ့အတွက်ကြောင့်ရွေးလျော်နိုင်တဲ့အကြောင်းအရာတွေကိုဒီကနေ့ကျွန်တော်နားလည်သဘောပေါက်ဖို့အရေးကြီးတယ်ဘယ်အချက်တွေကရွေးလျော်နိုင်တာလဲဘလို့အသက်ရှင်ခြင်းကရွေးလျော်နေတာလဲဆိုတာကိုဒီကနေ့ကျွန်တော်တို့သုံးသပ်ဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်နံပါတ်1အနေနဲ့ကျွန်တော်တို့ဒီရွေးလျော်နိုင်တဲ့အရာတွေဘာလဲဆိုလို့ရှိရင်အပေါင်းအသင်းအားဖြင့်ဖြစ်တယ်။တိကောခန်းကြီး15အငယ်33ကိုကျွန်တော်တို့ဖတ်ရအောင်။အလွဲမယူကြနဲ့မကောင်းသောသူတို့နဲ့ပေါင်းဖော်ခြင်းအားဖြင့်ကောင်းသောအကျင့်တလေယိုယွင်းတတ်၏ဟာမကောင်းတဲ့သူနဲ့ပေါင်းဖော်ရင်ဘာဖြစ်တယ်လို့ပြောလဲကောင်းတဲ့အကျင့်တလေတွေယိုယွင်းတတ်တယ်လို့တမန်ကျမ်းစာကဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရပါဒါကြောင့်ပဲဆာလံခန်းကြီး1ကဘာပြောလဲဆိုရင်မတရားသောသူတို့ဤတိုက်တွန်းခြင်းကိုမလိုက်လူဆိုးတို့ဤလမ်းတွင်မရမနေမထီမဲ့မြင်ပြသောသူတို့၏အစည်းဝေး၌မထိုင်အဲ့ဒါကိုပြောနေတာသင်သည်ယုံကြည်သူတယောက်ဖြစ်လာပြီဆိုရင်သင်ရဲ့အပေါင်းအသင်းကဘာတူလဲသင်ရဲ့တိုးတိုးဖော်ကဘာတူလဲလူတိုင်းလူတိုင်းမှာတိုးတိုးဖော်ရှိတယ်လေတိုးတိုးဖော်ဆိုတာတိုင်ပင်ပေါ်တိုင်ပင်ဘက်ကိုပြောတာအရင်နှီးဆုံးနော်အတွင်းရေးတွေဖွင့်ဖွင့်ပြောပြီးတိုင်ပင်တဲ့သူကဘာတူလဲတခါတလေယုံကြည်သူတွေထဲမှာဘာဖြစ်တယ်လဲဆိုရင်အာယုံကြည်သူတဲ့မယုံကြည်သူတဲ့ပေါင်းတာပိုတော့ကောင်းသေးတယ်ဆိုတဲ့ဟာမျိုးတွေခဏခဏကြားရတယ်လေစာရံကလိန်ထားပြလိုက်တာအဲ့ဒါအဲ့တော့ယုံကြည်သူချင်းချင်းတဲ့မှာလဲအဲ့ဒီလို
帮登路过没样那样，所有的用基督亲近撇偏哟。你用基督呢嘛，把保卫嘛都卡对的哈里来是偏哟。用基督真正是么个啊？怎么样啊？杀人家来没有没路边的那片。哎呦，你跟你培养这人啊，叫他如果把路进来是路线耶，叫他如果也帮登阿片，喏，叫他如果也帮破进阿片。我刚到都罗呢，帮破路线耶，刚呢一见的来的，有缘的来都表你了。用基督也帮登破木个，没用基督呢，等喵喵帮起，等也用基督呢，别死啦嘛呗，等也用基督呢，要把啦嘛呗。但你这个我提出你的独立个，他要么找点独立，他要么自己独立呗。但你这个我提出你们，你这个我爱的独立那边等，自家表你们爱的独立那边等单边你们爱的独立那边等阿邦等朋友你们所言，得吃的等也为你爷爷提开喇叭呗。爱的呀个，把账来做了些。路也得包个，一面一面米面米面吃的。路也得包个，栓毛的，哎里路得大牛，阿铁看得的，路也得大个，啊，正如阿台湾里的嘛，阿电脑台湾买片片，白台湾买片片，记录新鲜。过养阿家的，过养李家的，都也帮衬你们，对不对？那咱们路天嘛，故事咱们少了，是啦不？好人咯，是的，都也李登，都也梁小鹏，啊，都也这个表鹏，阿哪里个？啊，都苦了咯，没好比没，啊，老老年人阿家的人家的，几人几人家的，比罗嘛的，都也是在你个过天嘛，故事拉拉的。好的呢，过得不咋的，都个第六两朝六十年，过完了几年几年的，一路蹦在牛皮拉的哩，啊，俺阿帮的没，但像讲啥个，啊，用基督的用基督的阿帮的佩服，但像麦田头都是在中间我，麦来呢，路走的来嘛。没呀呢，不提没面皮多多肉也是为嘛？没太呢，路一路表你那片。大家讲着肉也帮听阿片，讲着肉的用几斤的咖喱，越料奶奶烂酱起的。阿拉讲没黑边看你懂，阿个十栋个讲着肉，几里看嘛？八桌也来收银，一年五月考到一千，你当一千，一千斤得要过得要。带中努作家乐，啊，就是要人类表现的，我们看不严重，人类路靠我的，啊，起码呗，啊，亲近的要过的要，把路阿们路表嘞，带中阿们，努作阿们，大家年纪不嘛，培养过来啊，啊，等到过路比他那个，阿里转路比他那边。阿天朝出来，培养的肯定硬多噶。培养也硬多，哪里拉没你呀哩？培养也硬多，哪里表妹也没你呀哩？培养也硬多，哪里亲戚帮顶十三比多嘛？这样的这样，人力专门说呢，没得要培养没你呀没有噶？阿拉阿天朝呗。大包间住比多嘛，苏州呢呀哩？大包间住比多嘛，台北呢呀哩？面积不嘛，电脑那乌。大我今肚皮酸痛耶，等到也来嘛，我心内都不要了。但要讲到肉也帮点父母阿爸嘛，培养个六六千的培养起来。哎，你这讲等内心，等不读呢，帮点父母的嘞，不读个宝贝看你的嘞，不读个宝贝阿亲娘娘陪你的嘞，不读呢等的你的读啊，得先少人多了你的嘞。阿拉古迪给你讲了，变为三十不变的。大家讲了，也得打的嘛，票嘛多多的，把那得先下来，用基金阿片得先下来，越聊脸偷渡过，阿呀那得钱没西部路跑遍了。大家那么这个，
အပေါင်းအသင်းအားဖြင့်ဒီကနေ့ကျွန်တော်တို့ရွေးလျော့နိုင်တဲ့လမ်းကြောင်းရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒုတိယတစ်ချက်ကတော့ငွေကြေးအားဖြင့်ရွေးလျော့နိုင်တယ်နော်တိတိမောသေးခန်းကြီး6ငွေ30ကျွန်တော်တို့ဖတ်ရအောင်လူချို့တော်သည်ငွေကိုတတ်မဲ့တော့ကြယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေဒနာများနဲ့ကိုကိုကိုထုတ်ချင်းခတ်အောင်ထိုးကြပြီတဲ့။အဲ့တော့ဒီမှာဘာပြောလဲဆိုလို့ရှိရင်ငွေကိုတတ်မဲ့သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ဟာ။ဘာကိုတတ်မဲ့လို့ရှိရင်ဘာတွေလွဲနိုင်လဲ။ငွေကိုတတ်မဲ့ခြင်းအပြင်ယုံကြည်ခြင်းတရားကလည်းလွဲသွားမယ်။အဲ့ဒီယုံကြည်ခြင်းတရားလွဲသွားတာနဲ့တပြိုင်တည်းပဲဘာတွေဝင်လာမယ်လို့ပြောလဲပူပန်ခြင်းဝေဒနာတွေကိုယ့်ရဲ့အတ္တထဲမှာထုတ်ချင်းခတ်အောင်ထိုးမယ်ပူပန်ခြင်းဝေဒနာတွေကကိုယ့်ကိုနှိပ်စက်မယ်ပူပန်ခြင်းဝေဒနာတွေကကိုယ့်ကိုပြဿနာရှာမယ်ပူပန်ခြင်းဝေဒနာတွေကကိုယ့်ကိုဒုက္ခပေးမယ်တဲ့ဒါကြောင့်ငွေရေးကြည့်ရေဒီကနေ့လူတိုင်းကတော့ငွေလိုအပ်ပါတယ်ဒီငွေတွေနဲ့ပဲအသုံးပြုဖို့ရန်အတွက်ဘုရားသခင်လည်းအလိုရှိပါတယ်။ငွေရှာတာအပြစ်မဟုတ်ဘူး။ဒါပေမဲ့ငွေကိုတက်မဲ့လို့ရှိရင်တော့ဘာဖြစ်သွားလဲဆိုရင်အပြစ်ဖြစ်တယ်။မကောင်းသောအမှုအရာတွေအားလုံးရဲ့မူလအမြစ်ဖြစ်တယ်လို့ပြောတယ်။အဲ့တက်မဲ့တဲ့အရာက။အစာအဟာရတွေစားဖို့ကောင်းကောင်းမွန်မွန်နေဖို့လုံလုံခြုံခြုံနေဖို့အစင်တည်းမြင့်နေဖို့ကောင်းကောင်းမွန်မွန်နေထိုင်စားတော့ဖို့ရံအတွက်ဘုရားအလိုရှိပါတယ်။သို့တော်ညာလည်းဒီငွေကိုရကိုရမှာဆိုတဲ့တမတဲ့စိတ်။ဟာ။ဒူးစရိုက်ဆိုတာဘယ်ကနေပေါ်လာတာလဲဆိုတော့အဲ့ဒီတမတဲ့စိတ်ကပေါ်လာတာလေ။ဟာ။အဲ့ဒီတမတဲ့စိတ်တွေကတရေတဲပြီးတော့မှအာကြီးလာရဲ့လူကဒူးစရိုက်ဖြစ်လာတယ်။လိုချင်လာပြီဆိုရင်အဲ့ဒီလိုချင်တာကိုမရရတဲ့နီးနဲ့လူကလုတ်တက်တယ်လေအဲ့ဒီမရရတဲ့နီးနဲ့အကောင့်ထဲဖော်ရင်းကနေပြီးတော့မှနှုတ်ကပတ်တော်နဲ့မညီတဲ့နီးလန်းနေဖြစ်တတ်တယ်နောက်ဆုံးတရားဥပဒေနဲ့မညီတဲ့လှုပ်ဆောင်ချက်တွေဖြစ်လာတတ်တယ်ဘလုံးငွေရရငွေရရင်ပြီးရောဆိုတဲ့စိတ်အားကြီးနေရင်လူသည်ယုံကြည်ခြင်းတရားလမ်းကတွေလွဲသွားတယ်လို့ပြောခြင်းဖြစ်တယ်တမာတရားလမ်းကတွေလွဲသွားတယ်လို့ဖော်ပြခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။တမာကျန်းစာထဲမှာငွေရှာတဲ့နီလန်းတွေအများကြီးရှိတယ်။ပြီးခဲ့တဲ့တနင်္ဂနွေကလည်းကျွန်တော်နည်းနည်းလေးပြောပြပါတယ်။လူတွေကသခင်ယေရှုကိုလာမေးတယ်အခွန်မဆက်ဘူးလားတဲ့။အခွန်မဆက်ဘူးလားတဲ့။အဲ့ဒီခါကျတော့သခင်ယေရှုခရစ်တော်ကပေတျုကိုဘာပြောလဲဆိုလို့ရှိရင်ပေတျုအိုင်ကိုသွားငားများကိုချပထမဦးဆုံးရတဲ့ငားပါးစပ်ထဲကတထာတဲ့တပြားကိုထုတ်ပြီးတော့မှမင်းအတွက်ကောငါအတွက်ကောအခွန်ပေးလိုက်ပေပါးစပ်ထဲကငွေဆွဲထုတ်တာလေငားပါးစပ်ထဲကလေငားပါးစပ်ထဲကတထာတဲ့တပြားကိုထုတ်တာအဲ့တော့သခင်ယေရှုခရစ်တော်ကပေတျုကိုငွေရှာခိုင်းလားငါဖန်ခိုင်းလားပါခိုင်းလဲငါဖန်ခိုင်းတာလေဒီကနေ့ယုံကြည်သူတွေကိုဘုရားကဘလို့အလိုရှိတယ်လဲဆိုလို့ရှိရင်လူကိုမြားသောတန်ငါလို့ဘုရားကအလိုရှိတယ်ဒါကြောင့်တင်းရဲ့အတ္တတာထဲမှာငါမြများဖန်တော်သူဖြစ်ဖို့အရေးကြီးတယ်။အာမင်ပါဗျာ။တငါတယ်လို့ဖို့အရေးကြီးတယ်။လူကိုမြားသောတငါတယ်တွေဖြစ်ဖို့ဘုရားကအလိုရှိတာဖြစ်တယ်။အဲ့ဒီလောက်ကသင်္ကုန်ဆရာအလုပ်ဧဝံဂေလိဆရာအလုပ်ဟိုးနယ်လက်ဆရာတွေရဲ့အလုပ်လို့သင်မထင်နဲ့။ယုံကြည်သူတိုင်းကငါဤတတ်တည်ဖြစ်တယ်လို့ပြောတာ။သင်ယုံကြည်သူတယောက်ဖြစ်တည်ပြီဆိုလို့ရှိရင်သင်သည်လူတယောက်ကိုတရားဟောတော်သူဖြစ်ရမယ်။သင်ယုံကြည်သူတယောက်ဖြစ်ပြီဆိုလို့ရှိရင်သင်ယုံကြည်တဲ့အကြောင်းကိုရဲရဲဝင့်ဝင့်တတ်သိခံပြီးတော့မှ
ဧဝံဂေလိတရားကိုဟောတော်သူဖြစ်ရတယ်ဘုရားကအဲ့ဒါလို့ရှိတာဧဝံဂေလိဆရာဟောဖို့လို့ရှိတာမဟုတ်ဘူးသူတယောက်တည်းဟောဖို့သင်တို့ဆရာတယောက်တည်းဟောဖို့လို့ရှိတာမဟုတ်ဘူးယုံကြည်သူတိုင်းကငါကြီးတည်တည်ဖြစ်တယ်လို့ပြောနေတာဖြစ်တယ်ဒါကြောင့်အဲ့ဒီတက်တယ်ဖြစ်တဲ့ငါးဖန်းတဲ့လုပ်ငန်းကိုတင်သက်စာရှိရှိလုပ်ပါရောက်တဲ့နေရာတိုင်းမှာလုပ်ပါအဲ့ဒီနှလုံးသားမျိုးနဲ့အဲ့ဒီဦးစားပေးမှုမျိုးနဲ့ပဲတင့်ရဲ့အတ္တတာထဲမှာတင်ရှင်တန်ကြည့်ရှင်တန်ကြည့်တင်လိုအပ်နေတဲ့ငွေတွေကအဲ့ဒီငါးပါးစက်ထဲကထွက်လာမှာလေအဲ့ဒီဖန်းလို့ရတဲ့ငါးပါးစက်ထဲကထွက်လာမှာကျွန်တော်အတင်းလူကြီးတယောက်ရှိတယ်။သူကဒီတခဲဆက်ယုံမှာသူအလုလုတာ။စလုတုံးကသူကအလုသမားပဲ။အလုသမားပဲ။အလုသမားဘဝနဲ့ပဲသူလုတယ်။ကြောင်းလဲပြီးတော့မှကယ်တင်ရေးစိတ်ချမှုတွေရှိလာတဲ့ခါမှာသူမနေနိုင်ဘူး။လူတွေကိုသူဧဝံဂေလိခေါ်ဖို့သူစိတ်အားထက်သန်တယ်။အဲ့ဒီဆက်ယုံထဲမှာရှိတဲ့လူတွေကိုဘလို့ဟောရမလဲဆိုတာကျွန်တော်လာမေးတယ်။အကြံဉာဏ်တွေတောင်းတယ်ဒါကြောင့် तू က Christmas ဆိုလို့ရှိရင် Christmas ကိုအကြောင်းပြုပြီးတော့မှနော် तू ရဲ့ဆက်ယုံကအလုတ်လုတ်တဲ့သူချင်းတွေခေါ်မောင်ငါလေးချက်ပြီးရင်ဧဝံဂေလိဟောဖို့ကျွန်တော်ခေါ်ဧဝံဂေလိဟောရနှစ်တိုင်းဧဝံဂေလိဟောရပြီးရင် Christmas lesson တတ်နိုင်တဲ့ပစ္စည်းလေးဝယ်ပြီးတော့မှဝေစာလေးနဲ့အဲ့ဒီ lesson လေးဆိုင်ရောအလုတ်သမားတထောင်ကြည့်အဲ့တထောင်စလုံးသူပေးတယ်နှစ်တိုင်းသူပေးတယ်အဲ့ဒီအတွက်သူအာနှစ်ဆကလေးကပြင်ဆင်ထားတယ်အဲ့ဒီအတွက်သူပတ်စံတတ်သက်ဆုထားတယ်ဧဝံဂေလိအတွက်အဲ့ဒီလိုပဲသူလှုပ်လာရင်းကနေနော်အလုတ်သမားဘွားကနေလှုပ်လာရင်းကနေပြီးတော့မှအလုတ်ကိုကြီးကျက်တဲ့သူဖြစ်လာတယ်အလုတ်ကိုကြီးကျက်တဲ့သူကနေပြီးတော့မှခေါင်းဆောင်တယောက်ဖြစ်လာတယ်အဲ့ဒီခေါင်းဆောင်တယောက်ဖြစ်လာပြီးတော့မှအခုဆိုရင်သူကအဲ့ဒီစက်ယုံရဲ့ဒုတိယအုပ်ချုပ်ရေးမှူးနေရာရသွားတယ်သူနဲ့တန်းတူလှုပ်တဲ့သူတွေသာမကပဲနဲ့သူ့အောက်မှာလှုပ်နေတဲ့သူတွေကပညာတက်ပွဲရတွေအများကြီးရှိတယ်သူစေရမ်းမအောင်ပွဲရဖို့နေတဲ့သားသာစေရမ်းတော့မအောင်ဟိုးနန်းဖကာဆိုတဲ့အဲ့ဒီရှမ်းပြည်ဘက်ကနေမန္တလေးကိုလာအလုလုတဲ့တိုင်းရင်သူတယောက်ဧဝံဂေလိတရားအတွက်သူစိတ်အားထက်သန်တယ်ဧဝံဂေလိတရားဘလို့ဟောရမလဲဆိုတာအများအားရှာဖွေတယ်ဧဝံဂေလိတရားအတွက်ပဲသူစုဆောင်းတယ်ပြင်ဆင်တယ်စိတ်အားထက်သန်တယ်သူစိတ်ယုံကလူတစ်ထောင်ကျော်ရှိတယ်အဲ့ဒီရှိတဲ့တစ်ထောင်ကျော်သောလူတွေမလွတ်စတဲ့ဧဝံဂေလိတရင်စကားကြားဖို့သူစွတောင်းတယ်ပြင်ဆင်တယ်စက်ကတ်တယ်လက်တွေ့ဧဝံဂေလိတရားအတွက်သူအလုပ်လုပ်တယ်ချိန်တန်တဲ့ခါမှာဘုရားသခင်ကချီးမြှင့်တာပဲကျွန်တော်မှတ်မိသေးတယ်သူစဆာချင်းကျွန်တော်အတင်းတော်ကိုသူစရောက်လာတော့ကအင်ကြီးနွန်းနွန်းလေးနဲ့ဟိုတရုတ်ဘိန်းလေးစီးပြီးတော့มาပဲဘုရားကြောင့်မှန်မှန်လာတက်တယ်သူအခုတော့သူကိုပိုင်အိမ်ကိုပိုင်တိုင်းဒါမကပဲနဲ့စန္ဒဘိန်းကပိုင်နဲ့ပိုင်ရှင်တယောက်ဖြစ်ပြီးတော့မှဆက်ယုံပါလေသူဒုတိယအုပ်ချုပ်ရေးမှူးနေရာမှာယာတူရပြီးတော့မှအသက်ရှင်နေရတယ်အဲ့ဒါငွေရတဲ့နီးပဲလေအဲ့ဒါကျန်းစာထဲမှာပါတဲ့နီးလမ်းပဲအဲ့ဒါဟာဒါကြောင့်တခါတရံမှာကျွန်တော်တို့ကငွေရတဲ့နီးကိုသမာတရားလမ်းကြောင်းကလွဲသွားပြီးတော့မှယုံကြည်ခြင်းတရားလမ်းကလွဲသွားပြီးတော့မှရှာမယ်ဆိုရင်တော့သင်ငွေရမှာမဟုတ်ဘူးဘာတွေပဲရမလဲဆိုရင်ပူပန်ခြင်းဝေဒနာတွေပဲသင်ထဲကိုဝင်လာပါချမ်းသာကပြောတယ်နော်ဒါကြောင့်ငွေကိုတတ်မဲ့ပြီးတော့မှယုံကြည်ခြင်းတရားလမ်းကလွဲသွားမယ်ဆိုလို့ရှိရင်ဆိုလိုချင်တာကယုံကြည်ခြင်းတရားလမ်းအတိုင်းယုံကြည်ခြင်းဆိုတာကြားနာခြင်းကြားနာခြင်းဆိုတာဘုရားသခင်ရဲ့စကားတော်အဲ့တော့ဘုရားသခင်ရဲ့စကားတော် ਨੇ ဆန့်ကျင်ဘက်ဖြစ်ပြီးတော့မှသင်ငွေရှာရင်အဲ့လိုပြောနေတာကျမ်းစာကပူပန်ခြင်းတွေပဲရမယ်လို့ပြောနေတာအဲ့ဒါကိုဒီကနေ့ကျွန်တော်ခဏယူဖို့ရည်ကြီးတယ်ညနေတကောင်လာပြီးဝတ်ပြုကိုယ်ွယ်တာအရင်ဝမ်းမြောက်တယ်ဟာမ
လေးရှားမှာဘုရားရှိခိုးလို့ရှိရင်ညနေတကောင်ဘုရားရှိခိုးတယ်လေကျွန်တော်တို့ကမြန်မာပြည်ကလာတယ်ဆိုတော့ညနေ6နာရီခွဲဆိုအပြစ်မထွက်ရတော့ကိုယ့်အနေကိုကြောက်နေတာလေဘာမှမရှိလေကြောက်နေတာလေအရေးတဲ့မိရပြက်ပြီးတော့ပူဆိုးတာပေါ့ကြောက်နေတာလေဟာဒီမှာတော့17နာရီဆိုလဲသွားတော့မယ်အဲ့ကြမှာလူစုတာလေဟာတနေ့ကုန်ပြန်မှန်းပါလိမ့်မယ်နော်ဒါပေမဲ့ဘုရားကိုစံငတ်ပြီးတော့မှဝတ်ပြုကိုးကွယ်ခြင်းအမှုတွေမှာပါလာတာတကယ်ကျေးဇူးတော်ချီးမွမ်းစရာဖြစ်ပါတယ်အဲ့တော့ဖယားကိုဦးစားပေးပြီးတော့မှဖယားနီလန်တိုင်းမဲ့တင်သည်ငွေရှာဖို့အရေးကြီးတယ်အဲ့ဒီရတဲ့စီစဉ်ကဘာဝန်းနေခြင်းနဲ့မှမရောဘူးအဲ့ဒီဖယားနီလန်တိုင်းမဲ့မဟုတ်ဘဲနဲ့ငွေရှာရင်တော့ငွေရနိုင်ပါတယ်ဒါပေမဲ့နောက်ကဝန်းနေခြင်းတွေပါကပ်ပါလာမှာ။ဘာကြောင့်လဲဆိုရင်ကျမ်းစာကပြောတယ်လေ။သာဝရဘုရားရဲ့ကောင်းကြီးမင်္ဂလာသည်စည်းစိမ်ကိုဖြစ်စေတတ်၏။ထိုစည်းစိမ်၌လည်းဝန်းနေခြင်းအကြောင်းကိုရောနောတော့မမူလို့ပြောပြသားဖြစ်တယ်။ဒါကြောင့်ဝန်းနေခြင်းနဲ့ရောပြွန်နေတဲ့ငွေရမှုမျိုးလဲကျွန်တော်တို့လက်မခံပါနဲ့။ဘာဝန်းနေခြင်းမှမပါဘဲနဲ့တကယ့်ဖရာရဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့ငွေရခြင်းနဲ့ငွေရှာခြင်းနဲ့ပဲဒီကနေ့ကျွန်တော်တို့ရဲ့အတ္တကိုတည်ဆောက်ဖို့အရေးကြီးပါတယ်။သင်ပဲနိုင်ငံရောက်ရောက်သင်ဘာအလုပ်ပဲလုပ်လို့ဘယ်အတိုင်းဝိုင်းတဲ့ပါပဲသင်နေနေယုံကြည်ခြင်းလမ်းကမလွဲသွားဖို့အရေးကြီးတယ်။ဟာဒီအတွက်ကြောင့်ဒီကနေ့ကျွန်တော်တို့ကြည့်တဲ့အခါမှာတမန်ကျမ်းစာထဲမှာနော်400ခန်းကြီးငါငယ်20ရာဒီ29ဒီကျွန်တော်ကြည့်တဲ့အခါမှာဂေဟာဇီဆိုတဲ့သူကနော်အဲ့ဒီမှာသူနူနာဆွဲသွားတယ်။ဘိုလ်ချုပ်မင်းနေမန်ကနော်သူ့ရဲ့ဆရာဘိုလ်ချုပ်မင်းနေမန်ကနူနာဆွဲတော့အယံသူစိတ်ခံစားမှုရှိတယ်။နော်အဲ့ဒီခါမှာရှိုရီပြည်ကနေပြီးတော့မှရောက်လာတဲ့ခေါ်လာတဲ့ဂျွန်မလေးကနေပြီးတော့မှအာကျွန်မတို့ရဲ့သခင်ပရောဖက်ရှိတယ်သူရှိမှဆွတ်တောင်းလို့ရှိရင်တော့တခင်ရဲ့နူနာပျောက်နိုင်တယ်ဆိုပြီးတော့မှအဲ့ဒီကျွန်မလေးကဗိုလ်ချုပ်မင်းနေမန်ကိုပြောလိုက်တာတော့ဖျားလူနဲ့မိတ်ဆက်ပေးလိုက်တာအဲ့ဒီကျွန်မလေးနေရာမှာလည်းကျွန်တော်နေဖို့ရည်ကြီးတယ်ဗိုလ်ချုပ်မင်းနဲ့ကျွန်နဲ့ကတခြားစီပဲလေပြောမယ်ဆိုလို့ရှိရင်တည်တယ်မယ်စကားပြောလို့တော့ရမှာမဟုတ်ဘူးဒါပေမဲ့ဒီကျွန်မလေးကဖခင်ရဲ့လူကတခင်ရဲ့နူနာကိုပေးပြောင်းနိုင်တယ်ဆိုတော့ယုံကြည်ခြင်းရှိတယ်ရဲရဲဝင်းဝင်းနဲ့ပဲသူ့ရဲ့တခင်ကိုပြောနေတာဖခင်ရဲ့လူရှိကိုသွားပါတခင်ရဲ့နူနာပြောင်းနိုင်တယ်အဲ့ဒါနဲ့ဗိုလ်ချုပ်မင်းနေမန်လည်းသွားတယ်သွားတဲ့အခါမှာဘုရားသခင်ရဲ့လူနဲ့တွေ့တယ်။တွေ့တဲ့အခါမှာဘုရားသခင်ရဲ့လူကအပြင်းအောင်မထွက်လာဘူး။အိမ်ထဲကနေပြီးတော့မှဟိုးယော်ဒန်မြစ်မှာသွားပြီးတော့မှခန္ဓာကိုယ်ထဲထဲမှာခုနှစ်ကြိမ်ခုနှစ်ခါငုတ်လိုက်ပေါ်လိုက်ငုတ်လိုက်ပေါ်လိုက်နဲ့ရေပဲချိုးပြီးချိုးလိုက်ပါဒါပဲပြောလိုက်တာ။ဟိုကပိုကျုပ်လေအရာရှိလေအာနာရှိတယ်လေဂုံရှိတယ်လေသူလိုချင်တာအာသူ့ကိုထွက်လာပြီးတော့မှဖေဖေမမကြိုးစို့ပြီးတော့မှအာဘိုလ်ချုပ်ကြီးကြွပါပါညာပြောပြီးတော့မှတည်တည်ဆဲဆဲဧကံပြီးတော့မှလက်တွေပါတီတင်ပြီးတော့မှပုတ်တက်ပြီးတော့မှဆူတောင်းပေးမယ်လို့သူကအဲ့လိုထင်တာဟိုကထွက်တောင်းမထွက်လာဘူးလှမ်းမဲ့စကားပြောလိုက်တာအဲ့ဒီကျော်ရမြက်ထဲမှာသွားပြီးတော့မှခုနှစ်ကြိမ်ခုနှစ်ခါနော်ရေချိုးလိုက်ပါပေါ့ရေချိုးလိုက်ပါပြန်မယ်တဲ့မလုပ်တော့ဘူးတဲ့ဟာနော်အဲ့မှာပဲဘေးနာလူတွေကပိုကျုပ်တဲ့အဲ့ဒီဖျားလူပြောတဲ့ဟာကအရန်လွယ်တယ်လေတဲ့လှုပ်ကြည့်လိုက်ပေါ်တဲ့မဖြစ်လဲကိစ္စမရှိဘူးလေတဲ့ဖြစ်လဲအမျက်ပေါ်တဲ့ဟာအဲ့လိုပြောမှအဲ့ဒီပိုကျုပ်ကလည်းအေးဟုတ်သားပဲဒါဆိုလဲဘာပဲဖြစ်ဖြစ်နော်ဆိုပြီးတော့မှလှုပ်လိုက်တဲ့အခါမှာခုနှစ်ကြိမ်ခုနှစ်ခါရေချိုးလိုက်တဲ့အခါမှာသူငယ်ကဲ့သို့အသားပြောင်းသွားပြီးတော့ကျန်ပါတခါတလေမှာကျွန်တော်ရဲ့ယာဒူးကျွန်တော်ရဲ့စီးစိမ်ကျွန်တော်ရဲ့အာနာကျွန်တော်ရဲ့အာဒီအဆင့်အတန်းတွေနဲ့
တခါတည်းမှာဖခင်ရဲ့နမိတ်လက္ခဏာကိုဟန်တားစီတာရှိတတ်တယ်လို့ဟန်တားစီတာရှိတတ်တယ်ဒါကြောင့်ဖခင်သခင်ရှိကိုလာရင်တင့်ရာသူတွေတင့်ပိုင်ဆိုင်မှုတွေတင့်အာနာရှိတာတွေတင့်ဘာတွေဘာတွေဘာတွေအဲ့ဒါတွေအားလုံးဖယ်ပြဖို့ရည်ကြီးတယ်အာမင်ဖခင်လူပြောတဲ့စကားအတိုင်းပဲတင့်ကလေးသူငယ်တယောက်ကဲသူဝန်ခံပြီးတော့မှတော့လုပ်ကြည့်လားသူငယ်တယောက်ကဲသူအသားနုဖာလာပါတယ်အသက်တော်ခန္ဓာကိုသူပြန်ရသွားတာဖြစ်အဲ့ဒီခါမှာဂျေဇုတင်လွန်းတို့ဘိုးချုပ်မင်းနေမန်ကနေပြီးတော့မှအဲ့ဒီမှာတွားပြီးတော့မှဟာလက်ဆောင်ပေးတော့တယ်မယူဘူးတဲ့ဘုရားသခင်ရဲ့လူကငါမယူဘူးတဲ့အဲ့ဒီပြောတဲ့အဖြစ်အပျက်ကိုဘယ်သူကကြည်နေလဲဆိုဂေဟာဇီကကြည်နေတာဂေဟာဇီကကြည်ပြီးတော့မှစိတ်ထဲမှာအားမလို့အားမရဖြစ်နေတာနော်အာမလို့အာမရဖြစ်နေတာဘိုးချုပ်မင်းနေမန်ပေးတဲ့ဟာကွာဖခင်လူဖြစ်တဲ့လူကမယူဘူး तू ကလိုချင်နေတာနောက်ဆုံးဘိုးချုပ်မင်းနေမန်နဲ့ပြန်သွားတယ်အဲ့ဒီမှာဂေဟာဇီကနောက်ကလိုက်ပြီးတော့မှဘာပြောတော့လဲဆိုလို့ရှင်ဘိုးချုပ်ဘိုးချုပ်တဲ့ကျွန်တော်သခင်ကပြန်ပြောတယ်တဲ့သခင်ပေးတဲ့ဟာတွေကိုလက်ခံဖို့ရန်အတွက်ပြောတဲ့အတွက်ကြောင့်ကျွန်တော်ပြန်ယူလာတာပါဆိုတော့ဟိုကငကိုကလေးကပေးခြင်းနဲ့သူဆိုတော့ချက်ချင်းပေးလိုက်တာလေအဲ့တော့ဂေဟာဇီကရသွားပါတယ်ဟုတ်တယ်နော်ဘိုးချုပ်နင်းမင်းနေမန်ပေးလိုက်တဲ့လက်ဆောင်ပစ္စည်းရွှေတွေငွေတွေလည်းအထုံးနဲ့အထည်နဲ့ရသွားပါတယ်ပြီးရင်ဘာပါရသွားသေးလဲဆိုရင်အဲ့ဒီဘိုးချုပ်မင်းနေမန်ဆွဲခဲ့တဲ့နူနာလေဂေဟာဇီချီမှာရသွားရုံသာမကပဲနဲ့သူ့ရဲ့သားစဉ်မြေးဆက်ထိတိုင်အောင်အဲ့ဒီနူနာပါရသွားတာလိုချင်တဲ့ငွေလည်းရပါလိမ့်မယ်မလိုချင်တဲ့နူနာလည်းရပါလိမ့်မယ်ဟာတတ်မှတ်တဲ့စိတ်နဲ့တတ်မှတ်တဲ့စိတ်နဲ့ငွေကိုရှာတဲ့သူလေ तू ကဒါကြောင့်တခါတည်းမှာကျွန်တော်တို့ရောက်တိုင်းရတက်တာထဲမှာဟာဘယ်နီလန်ကတော့ငွေရွှင်နေတော့ဘယ်ဟာကတော့ ქვენ တွေ့နေပြီနော်ဘယ်အလုတ်ကတော့ငါ့အတွက်ဝင်ငွေအရန်ကောင်းနေတော့ဆိုတာတင်ကျင်နဲ့အားရဖို့ပါပဲတို့တို့ညာလေတမာတရားနဲ့ညီသလားမညီဘူးလားဖျားနှုတ်ကပတ်တော်နဲ့ညီသလားမညီဘူးလားအဲ့ဒါကိုချိန်ထိုးကြည့်ဖို့အရေးကြီးပါတယ်နော်ဒါကြောင့်ဒီကနေ့ဂေဟာဇီကဲတို့လိုချင်တဲ့ငွေလဲရတယ်မလိုချင်တဲ့နူနာလဲရသွားတဲ့ဟာမျိုးနဲ့တော့တားစင်မြေးဆက်ဝန်းနေချင်းနေနဲ့ပါသွားတဲ့ငွေရချင်းမျိုးတော့ဒီကနေ့ကျွန်တော်မယူကြစို့နဲ့ဟောဒါကြောင့်ဒီမှာယုံကြည်ခြင်းအားဖြင့်ဖြောက်မှတ်တော်သူကအသက်ရှင်ရမယ်လို့ပြောပေမဲ့ရွေလျော့လင်းဆိုတဲ့အဲ့ဒီငွေကြီးအားဖြင့်ယုံကြည်ခြင်းလမ်းကြောင်းကတွေရွေလျော့နိုင်တဲ့လမ်းကြောင်းတစ်ခုရှိတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီအရာကလောကလူသားတွေကဘယ်လိုသတ်မှတ်လဲဆိုရင်ငွေဆိုတာဒုတိယဖျားလို့သတ်မှတ်တာငွေရှိရင်ဘာမှဆိုလို့လို့ရတချင်းတော်ရှိတယ်မလားငွေဆိုတာဂုံကိုခေါ်တယ်ဆိုတာနော်ငွေရှိရင်ရောက်ခမကလည်းကြည်ပြူတယ်ငွေရှိရင်ကို့မယားကလည်းကြည်ပြူတယ်နော်လောကကအဲ့လိုပဲခံယူထားတာလေဒါပေမဲ့အဲ့ဒီငွေကပဲဒီကနေ့ကျွန်တော်တို့ကိုဒုက္ခပေးတာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲ?တမန်တရားလမ်းကြောင်းကလွဲသွားရင်တဲ့ပူပန်ခြင်းဝေဒနာများနဲ့ကိုကိုကိုထုတ်ချင်းခတ်အောင်ထိုးကြပြီလို့ပြောနေတာဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့တတ်တာထဲမှာနှုတ်ကပတ်တော်နဲ့အညီငွေရှာတော်သူဖြစ်ဖို့အရေးကြီးတယ်။အဲ့ဒီငွေရေးကြီးလမ်းကြောင်းကတွေပြီးတော့မှယုံကြည်ခြင်းကတွေရွေးလျော့သွားတော်သူမဖြစ်ဖို့အရေးကြီးပါတယ်တတိယတစ်ချက်ကတော့ဗာလဲဆိုလို့ရှိရင်ပုပ်ကိုရေးအစွဲအားဖြင့်တော်လျာကျန်ခန်းကြီး16ငယ်18ကတွေ35ကိုကျွန်တော်ကြည့်တဲ့အခါမှာအဲ့ဒီမှာကောရာတို့ဒါတန်တို့เนาะအဘိယံတို့အဲ့ဒီမှာရှိတယ်တော်ရဲမှာလဲပြီးတော့မှတွာလာတဲ့ဒီနေထိုင်နေတဲ့အသက်တာမျိုးဖြစ်တယ်။အဲဂုတ်တို့ပြည်ကနေပြီးတော့မှမောရှေအားဖြင့်ခေါ်ထုတ်ပြီးတော့မှနိုးနေပြည်စီးတဲ့ခန္ဓာပြည်ကိုသွားနေတဲ့အချိန်လည်းဖြစ်တယ်။ဒါပေမဲ့
အဲ့ဒီမှာကောရဒါသန်အဘိယံတို့ကအုပ်စုဖွဲ့ပြီးတော့ပါစီယုံပြီးတော့ပါမောရှိတို့ယောရှုတို့ရဲ့တစ်ဖက်မှာနော်သူတို့အုပ်စုဖွဲ့ပြီးတော့ပါသူတို့အသက်ရှင်နေစီယုံနေနော်မောရှိနဲ့ယောရှုတို့ရဲ့အာယုန်တို့ရဲ့အတ္တအပေါ်မှာဂုံးတိုက်ပေးတယ်တန်တရားဖြစ်အောင်နေလှုပ်ပေးတယ်အဲ့ဒီလိုနဲ့အုပ်စုဖွဲ့စီယုံပြီးတော့မှเนาะအဲ့ဒီမှာပုပ်ကိုရေးရာเนาะပုပ်ကိုရေးရာတွေနဲ့ပဲစီယုံလှုပ်ဆော်ပြီးတော့မှเนาะအုပ်စုဖွဲ့တယ်အဲ့ဒီခါမှာဒီကောရာတို့ဒါသန်တို့အဘိယံတို့ကအမှချမ်းသာတယ်မှာကျွန်တော်ကြည့်တဲ့အခါမှာဘာဖြစ်သွားလဲဆိုလို့ရှိရင်တို့ပိုင်ဆိုင်တဲ့ဥစ္စာပစ္စည်းတွေနဲ့တကွာမိသားစုလိုက်ဘာဖြစ်သွားလဲမြေမြိုသွားတယ်ဆိုတာတွေ့ရတို့နောက်ကိုလိုက်သွားတဲ့ဥစုတွေလည်းပါသွားတယ်ဆိုတာကျွန်တော်တို့တွေ့ရအဲ့တော့တခါတည်းမှာကျွန်တော်တို့အရောက်တိုင်းရဲ့အတ္တတဲမှာအဲ့ဒီလိုပုပ်ကိုဆွဲကိုဆရာနောက်လိုက်တယ်ဒီဆရာနောက်လိုက်တယ်ဟိုလူကငါဆရာဒီလူကငါဆရာမင်းကတော့သူ့ဆရာငါတော့သူ့ဆရာဆိုပြီးတော့မှတခါတည်းမှအဲ့ဒီလိုခွဲခြားပြီးတော့မှပုပ်ကိုဇွဲနော်အုပ်စုဖွဲ့အဲ့ဒီအရာတွေကဒီကနေ့ကျွန်တော်ရဲ့အသက်တာကိုယုံကြည်ခြင်းကနေရွေးလျော်စေတဲ့အရာဖြစ်တယ်။တရားဒီမှာတက်ကောခန်းကြီးတဲ့ငယ်ဆက်နှစ်မှာငါကပေါ်လူတပည့်ပဲသူကတော့အာပေါလုတပည့်ပဲဟိုကတော့ကေဖတပည့်ပဲဟိုကတော့ခရစ်တော်တပည့်ပဲဆိုပြီးတော့မှအဲ့ဒီတမန်တော်တွေလက်ထက်မှာလည်းအဲ့ဒါမျိုးအုပ်စုဖွဲ့တဲ့ဟာတွေရှိတတ်တယ်။ဒါပေမဲ့ဟောကျမ်းစာကတော့ဘယ်သူနောက်ကိုလိုက်ပြီးတော့မှဘယ်သူကိုပဲစွဲလန်းပြီးတော့မှအသက်ရှင်တာမျိုးကိုဘုရားကမလိုချင်ဘူး။ဒါကြောင့်မဿဲခန်းကြီး30ငယ်39ကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရင်အဲ့ဒီကျမ်းပိုက်လေးကျွန်တော်တို့ဖတ်ကြည့်အောင်မဿဲခန်းကြီး30အငယ်30နဲ့မှခွန်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီကျမ်းစာကိုဖတ်ကြည့်လိုက်လို့ရှိရင်တော့တော်တော်လေးကိုနော်ဖျားအပေါ်မှာနော်ကျွန်တော်တို့တော်တော်လေးနော်စိတ်နာစရာကောင်းတဲ့အချက်ပြိုးတွေတွေ့နိုင်ပါလိမ့်မယ်မတဲခန်းကြီးတစ်ဆယ်ငယ်30ခွန်မှာအကျဉ်သူဒီငါကိုချစ်တည်တဲ့မိဘကိုတာ၍ချစ်ဤထိုသူဒီငါနဲ့မထိုက်မတန်အကျဉ်သူဒီငါကိုချစ်တည်တဲ့သားသမီးကိုတာ၍ချစ်ဤထိုသူဒီငါနဲ့မထိုက်မတန်ဟောမိဘကိုချစ်ရင်တောင်မှငါနဲ့မထိုက်တန်ဘူးလေငါထက်သားသမီးကိုချစ်ရင်တောင်မှငါနဲ့မထိုက်တန်ဘူးလေငါထက်မိဘကိုချစ်ရင်တောင်မှငါနဲ့မထိုက်တန်ဘူးလို့ပြောတယ်အဲ့တော့တခါတည်းမှာကျွန်တော်တို့အချစ်ဆုံးကဘာတူလဲဖယားသခင်ဖြစ်စေခြင်းတာကအချစ်ဆုံးကသူ့ကိုပဲဖြစ်စေခြင်းမိဘတော်မဖြစ်စေခြင်းတားသမီးတော်မဖြစ်စေခြင်းဒီမှာတဲ့တဲ့ပြောထားပြီးသားငါ့ကိုချစ်တည်တဲ့မိဘကိုတာရွက်ချစ်ဤထိုးသူဒီငါနဲ့မထိုက်တန်ဘူးငါ့ကိုချစ်တည်တဲ့တားသမီးကိုတာရွက်ချစ်ဤထိုးသူဒီငါနဲ့မထိုက်တန်ဘူးအဲ့ဒီလိုပြောတဲ့အခါမှာသခင်ယေရှုခရစ်တော်ကအတ္တဆန်စွာနဲ့သူတယောက်တည်းကိုပဲချစ်ရမယ်သူတယောက်တည်းကိုပဲဦးစားပေးရမယ်လို့အဲ့ဒါမျိုးပြောနေတာမျိုးတော့မဟုတ်ပါဘူးဖယားကိုနံပါတ်1ဦးစားပေးပြီးတော့မှချစ်လာတဲ့သူတယောက်ကမိဘကိုလည်းယူတည်လာတတ်တယ်မိဘကိုလည်းပြုစုလာတတ်တယ်ဖယားကိုနံပါတ်1ဦးစားပေးပြီးအသက်ရှင်လာတဲ့သူကကိုယ့်ရဲ့သားသမီးတွေကိုလည်းကြည့်ရှုပြုစုကြွေးမွေးပြီးတော့မှမိဘတာဝန်ကျေပွန်စွာနဲ့အသက်ရှင်တဲ့သူတွေဖြစ်တတ်တယ်။အတ္တဆန်တော်နဲ့ငါ့ကိုပဲငါ့ကိုပဲသားသမီးတွေထားခဲ့မိဘတွေထားခဲ့တန်ရုံးစဉ်ဖြတ်ထားခဲ့အဲ့ဒါမျိုးပြောနေတာမဟုတ်ဘူး။ဟော။ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာ first love ပထမဦးဆုံးသောချစ်ခြင်းမေတ္တာကမရွေ့သွားဖို့အရေးကြီးတယ်။မလျော့သွားဖို့အရေးကြီးတယ်။ရှေးဦးသွားသောချစ်ခြင်းမေတ္တာရောက်ပြီလို့ဘုရားရေးကြမှာပေါ်ပြတယ်လေ။အဲ့ဒီလိုအသက်တာမျိုးဘုရားကမလို့ခြင်းဘူး။ဘုရားကပဲကျွန်တော်တို့အတွက်နံပါတ်1ဖြစ်ဖို့လိုတယ်။ဒါကြောင့်ဘယ်ပုဂ္ဂိုလ်ကမှဘုရားထက်တာလွန်ပြီးတော့မှနေရာယူဖို့မဟုတ်ဘူး။
ဘယ်ဆရာကမှဘယ်ပုဂ္ဂိုလ်ကမှအဲ့ဒီလိုပြောလို့ဟိုဆရာကိုမလေးစားနဲ့ဟိုဆရာကိုမထိမဲ့မြင်ပြီးဟိုဆရာကိုကယူမဆိုင်နဲ့အဲ့ဒါပြောနေတာမဟုတ်ဘူး။ဖယားထက်တာလွန်ပြီးတော့မှတင်းဒီပုဂ္ဂိုလ်ဆွဲသွားပြီဆိုရင်တော့အဲ့ဒီဟာမျိုးကိုဖယားအားမရတော့ဖယားမနဲ့တက်တော့အဲ့ဒါယုံကြည်ခြင်းကညွေလျော်လာတာပဲအဲ့ဒါကနော်ဒါကြောင့်တတိယတစ်ချက်ကတော့ကျွန်တော်တို့ရဲ့ပုဂ္ဂိုလ်ရေးအစွဲတွေအပြင်ယုံကြည်ခြင်းကညပြီးတော့မှလွဲသွားတတ်တယ်ယုံကြည်ခြင်းကညပြီးတော့မှညွေလျော်သွားတတ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နော်အဲ့ဒီအတွက်ကြောင့်ဖြောင့်မတ်တော်သူသည်ဘာနဲ့အသက်ရှင်ရမလဲယုံကြည်ခြင်းအပြင်အသက်ရှင်ရမယ်ရွေးလျော်လျင်ထိုသူကိုအာရနှစ်သက်တော်မမူလို့တမန်ကျမ်းစာကဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နံပါတ်၄တစ်ချက်ကတော့ဗာလဲဆိုရင်တော့လူမျိုးရေးနဲ့ရိုးရာဒလိအဖြစ်လူမျိုးရေးနဲ့ရိုးရာဒလိအဲ့ဒီအရာတွေကကျွန်တော်တို့ရဲ့အသက်တာအတွက်အင်မတန်မှတခါတည်းကမှရွေးချယ်ရခက်တဲ့ဟာမျိုးတခါတည်းကမှခွဲချလို့ခက်တဲ့ဟာမျိုးတွေကျွန်တော်တို့ရှိတတ်ပါတယ်။နော်။ဘာကြောင့်လဲဆိုလို့ရှိရင်ယုံကြည်သူတွေများသောအားဖြင့်တိုင်းရင်းသားတွေများတယ်။တိုင်းရင်းသားတွေမှာရိုးရာတလေးထုံးစံနေများတယ်။နော်။အဲ့ဒီရိုးရာတလေးထုံးစံနေရှိနေပေမဲ့ယုံကြည်သူတယောက်ဖြစ်လာလို့ရှိရင်အဲ့ဒီရိုးရာတလေးထုံးစံတွေထက်တင်းသည်တမန်တရားကိုပဲဦးစားပေးရမှာဖြစ်တယ်။ဒါကြောင့်ကောလောသဲခန်းကြီးနှစ်အငယ်၈ကျွန်တော်တို့ဖတ်ကြည့်ရအောင်။ခရစ်တော်ဤတရားကိုမလိုက်လူအဆက်ဆက်ခံသောဤဥပရိသနှင့်လောကီတရားမှုကိုလိုက်၍လောကီပညာနှင့်အချီးနှီးသောပရိယေအာဖြင့်တင်တို့ကိုအဘယ်သူမျှမလူယူမဖြတ်စည်းစေခြင်းကသတိပြုကြလောတဲ့အဲ့ဒီမှာပါရေးလဲဆိုလို့ရှိရင်လူအဆက်ဆက်ခံသောဤဥပရိသတော့လူအဆက်ဆက်ခံတော့ဤဥပရိသဆိုတာအဲ့ဒါအဲ့ဒီရိုးရာဓလိထုံးစံနေအဲ့ဒါကိုပြောခြင်းဖြစ်တယ်မိဘဘိုးဘွားအစဉ်ဆက်ကလေးကခံလာတဲ့ခံယူချက်အိုးလူမျိုးရေးအနေနဲ့အိုးငါတို့ရဲ့ရှေးလူကြီးတွေငါတို့ရဲ့လူမျိုးရေးခေါင်းဆောင်တွေအိုးငါတို့ရဲ့လူမျိုးမှာတော့ဒီဓလိထုံးစံနေရှိတယ်ဆိုတော့အဲ့ဒီရိုးရာဓလိထုံးစံတွေကကျွန်တော်ရဲ့ယုံကြည်ခြင်းကိုအနောက်ရှက်ပေးတာမျိုးတွေဖြစ်တယ်အဲ့တော့လူမျိုးတိုင်းလူမျိုးတိုင်းမှာတော့ရိုးရာဓလိထုံးစံရှိပါတယ်သို့ဆိုရလဲတင်းသည်ယုံကြည်သူတယောက်ဖြစ်လာပြီဆိုလို့ရှိရင်တော့အဲ့ဒီရိုးရာဓလိထုံးစံသည်ပမာတရားနဲ့မညီဘူးဆိုလို့ရှိရင်တော့အဲ့ဒီရိုးရာဓလိထုံးစံကိုတင်းသည်ပယ်လိုက်ဖို့အရေးကြီးတယ်အဲ့ဒီရိုးရာဓလိထုံးစံကပမာတရားနဲ့ညီတယ်ဆိုရင်တော့လှုပ်ပါတမန်တရားနဲ့မညီဘူးဆိုလို့ရှိရင်တော့ကျမ်းစာကဘာပြောလဲဆိုရင်ထိုသူကိုအာရနှစ်သက်ခြင်းရှိတော်မမူလို့ကျမ်းစာကဖော်ပြပါတယ်ကျွန်တော်အသင်းတော်မှာလွန်ခဲ့တဲ့20လောက်ကအဖြစ်ဖြစ်တကူဖြစ်ပူတယ်ဤသားစုတစုမှာရှိတဲ့ตาကြီးကဟိုးတောင်ပေါ်ကိုပြန်ပြီးတော့မှမိမယူမယ်လို့ပြောတော့ကျွန်တော်တို့လည်းဝမ်းတာတယ်စူရဝရီတောင်းပေးလိုက်တယ်တောင်ပေါ်တက်သွားတယ်တောင်ပေါ်ကိုရောက်ပြီးတော့မှသူယူမဲ့မင်းကလေးနဲ့စကားတွေပါတွေပြောပြီးတော့မှเนาะအဲ့ဒီနေ့ကမင်္ဂလာဆောင်ပွဲတွေပါတွေလည်းရက်လည်းတတ်မှတ်ပြီးပြီဖိတ်စာတွေလည်းရိုက်ပြီးပြီဟာမနေ့ပြန်ဆိုလို့ရှိရင်မင်္ဂလာဆောင်ပွဲတွေပါတွေလုပ်တော့မှဖြစ်တယ်အဲ့တော့အဲ့ဒီညမှာမင်္ဂလာဆောင်ပွဲမှာကျွေးဖို့ရန်အတွက်ဝက်သက်တယ်เนาะဝက်ပေါ်တာပေါ့ဝတ်တက်တဲ့ခါကြတော့တဲ့အဲ့ဒီမှာပြဿနာအစားလာပဲအဲ့ဒီတက်လိုက်တဲ့ဝက်ကတဲ့သဲချီမပါဘူးတဲ့ဝက်သဲချီမပါတဲ့အတွက်ကြောင့်တဲ့ဒီမင်္ဂလာဘွဲကအထမမြောက်ဘူးဆိုတဲ့ဓလိထုံးစံသူတို့မှရှိတယ်အဲ့ဒီရွာမှရှိတယ်အဲ့ဒါကြောင့်အဲ့ဒီမင်္ဂလာဘွဲမလို့ဖြစ်တော့နှစ်ဖက်စလုံးကယုံကြည်သူပဲနော်ခရိယန်တွေပဲနော်ကျမ်းစာထဲမှာဝက်သေးကြီးမပါလို့မင်္ဂလာမဆောင်ရဘူးဆိုတာမပါဘူးလေအဲ့ဒါနဲ့ तू ကပြန်လာရတာမန္တလေးကိုပြန်လာရတာမျက်နှာငယ်လေးနဲ့ပြန်လာရတော့တာကျစင်းသားကြည့်နော်
ဟိုတစ်ဖက်ကမယုံကြည်သူမလို့နတ်စားတွေမလို့အဲ့ဒီခံယူချက်ရှိတယ်ဆိုထားလိုက်အောင်တော့ဘောဘူဟိုဘက်ကလည်းခရိယံပဲဒီဘက်ကလည်းခရိယံပဲအဲ့ဒီဝတ်သေးကြီးမပါတဲ့ကိစ္စနဲ့ပဲမပေါင်းရတော့ဖြစ်သွားတယ်အဲ့ဒါလူမျိုးတွေထဲမှာရှိနေတယ်အဲ့ဒါအစွဲပရဲတွေလေပြောမယ်ဆိုရင်ဓလိထုံးစံနေလေဒါကြောင့်ကျွန်တော်တို့လူမျိုးတွေထဲမှာရှိနေတယ်အဲ့ဒီဓလိထုံးစံတွေကစံစာနဲ့ညီသလားမညီဘူးလားတင်ရဲ့ယက်တီမှုတင်ရဲ့ဆုံးဖြတ်မှုကနှုတ်ကပတ်တော်နဲ့ညီလားမညီဘူးလားအဲ့ဒါပဲချိန်ထိုးဖို့အရေးကြီးတယ်လူအဆက်ဆက်ခံတဲ့ဤဥပဒေတာတွေနဲ့လောကီတရားမှုကိုလိုက်၍လောကီပညာနဲ့အချင်းနီသောပြည့်ရဲ့အပြင်တင်တို့ကိုအဘယ်သူများမလူယူမဖြက်စည်းစေခြင်းကတတိပြုကြတော့တဲ့ဒါကြောင့်ကျွန်တော်တို့ရောက်တိုင်းရတတ်တာထဲမှာအဲ့ဒီလူမျိုးကြီးနဲ့ဓလိထုံးစံကယုံကြည်ခြင်းတရားလံကတွေရွေးလျော်စီတယ်ဆိုတာကျွန်တော်တို့တွေ့ရပါမယ်အဲ့ဒီအရာကနော်ဒါကြောင့်မာကုခန်းကြီးခွန်အငယ်6ကိုကျွန်တော်တို့ကြည့်တဲ့အခါမှာအဆက်ဆက်ခံသောဤဥပရိသကိုကျင့်သောဖယားပြည့်ညတ်တော်ကိုပယ်ကြ၏လို့ပြောတယ်အဆက်ဆက်ခံတဲ့ဤဥပရိသတွေနဲ့ဖယားရဲ့ပြည့်ညတ်တရားကိုပယ်ကြတယ်ပယ်ကြဒါကြောင့်အဲ့ဒီအသက်တာမဖြစ်ဖို့ကျွန်တော်တို့ရောက်တိုင်းရအသက်တာအရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။နံပါတ်5တစ်ချက်ကတော့လွဲမှားသောအယူဝါဒအဖြစ်တိမောသေဒုတိယဆောင်ခန်းကြီးနှစ်အငယ်18မှာဖတ်ကြည့်အောင်။တမာတရားလမ်းမှလွဲသွား၍အချို့သောသူတို့၏ယုံကြည်ခြင်းကိုမှောက်လန်တတ်ကြ၏။စဖတ်မယ်။နောင်ကာလ၌လူတို့သည်စင်ကြဲသောဩဝါဒကိုနာမခံနိုင်ပဲရရတော်နာရှိလျင်မိမိတမက်ခြင်းအတိုင်းညာပြတော်ဆရာတို့နောက်တို့လိုက်ကြလိမ့်မည်တဲ့နော်အဲ့တော့တမာတရားလမ်းကတွေလွဲသွားတဲ့တွန့်တင်မှုတွေဝေငှမှုတွေတင်ကြားမှုတွေယုံကြည်ခြင်းတရားကိုမှောက်လန်တဲ့တမာတရားလမ်းကလွဲသွားစေတဲ့အဲ့ဒီတုံတဲ့မှုမျိုးတွေဒီကနေ့ရှိတယ်။နော်အမျိုးမျိုးသောဩဝါဒတွေပေါ်လာတယ်။အမျိုးမျိုးသောခံယူချက်တွေကျွန်တော်တို့ပေါ်လာတယ်။ဟောဒါကြောင့်ကျမ်းစာကနောင်ကာလ၌လူတို့သည်စင်ကြဲသောဩဝါဒကိုနားမခံနိုင်ဘဲရာတတ်သောနားရှိလျင်မိမိတတ်မဲ့ခြင်းတိုင်းညာပြသောဆရာတို့နောက်သို့လိုက်ကြလိမ့်မယ်။ဆရာအစ်တတယောက်ပေါ်လာလို့အဲ့နောက်ကိုလိုက်တာကိုအပြစ်ပြောနေတာမဟုတ်ပါဘူးဒါဆိုလိုချင်တာကဘာလဲဆိုလို့ရှိရင်တမာတရားနဲ့လွဲချော်တဲ့တွန်တင်မှုဟုတ်လားမဟုတ်လားဆိုတာကိုဒီကနေ့ကျွန်တော်တို့ကဆန်းစစ်ဖို့အရေးကြီးတယ်ဘယ်ဆရာပဲဟောဆရာအငယ်လေးပဲဟောဟောဆရာရင့်ကျက်တဲ့ဆရာကြီးပဲဟောဟောဘယ်သူပဲဟောဟောအရေးကြီးတာကဘာလဲဆိုရင်တမာတရားနဲ့ညီသလားမညီဘူးလားဆိုတာချိန်ထိုးဖို့အရေးကြီးတယ်အာဆရာကြီးမလို့ဝိုင်းပုပ်ကိုကြီးမလို့နာမည်ကြီးတဲ့ဆရာကြီးမလို့ပြောသမျှလိုက်ယုံဖို့မဟုတ်ဘူး तू ပြောနေတဲ့အရာကနှုတ်ကပတ်တော်နဲ့ညီသလားမညီဘူးလားဒါကြောင့်တမန်တော်ဆက်ခွန်ဆက်တဲ့မှာဘေရီမျိုးသားတို့ဒီတသက်လောနေမျိုးသားတို့တဲ့အလွန်ထူးမြတ်တယ်တဲ့ဘာကြောင့်လဲဆိုလို့ရှိရင်နှုတ်ကပတ်တော်ကိုအလွန်ကြီးညိုသောစေရနာစိတ်နဲ့မှန်တယ်မမှန်ဘူးဆိုတာကိုစေးစေးကြည့်ရှုတယ်လို့ပြောတယ်။နော်။ဒါကြောင့်ဗေရီမျိုးသားတွေကဘသူတွေတဲ့တာလွန်တယ်လေ။တတလောနေမျိုးသားတွေတဲ့ထူးမြတ်တယ်လို့ပြောတယ်။ဒါကြောင့်မလေးရှားနိုင်ငံမှာရောက်နေတဲ့သင်တို့ကလည်းထူးမြတ်တော်သူဖြစ်ဖို့ရည်ကြီး။ထူးမြတ်တော်သူဖြစ်ဖို့ရန်အတွက်နောက်ကပတ်တော်ကိုကြီးညိုသောစေတနာစိတ်နဲ့ခံယူပါအဲ့ဒီနောက်ကပတ်တော်နဲ့ပဲဘယ်ဆရာပဲဟောဟောသင်ဒီချိန်ထိုးပြီးတော့မှသင်ရဲ့တတတာထဲမှာခံယူဖို့အရေးကြီးပါတယ်ဘယ်ဟာကလွဲတယ်လဲမလွဲဘူးလဲဆိုတာဒီကနေ့ကျွန်တော်တို့ဝေဖန်ပိုင်းခြားတတ်တဲ့အတ္တဓာတ်ရှိဖို့အရေးကြီးပါတယ်နော်ဒါကြောင့်နံပါတ်5တစ်ချက်ကအဲ့ဒီလွဲမှားတဲ့အယူဝါဒတွေအပြင်ယုံကြည်ခြင်းတရားလမ်းကတွေလွဲချော်သွားတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်
Tajang, General Yautanya at the Tarema. Tojang, a gentle D. Mimi Tijilian Nidhi, who Mimi Timai, Todu D. Malajinga, the D. Pusey, Jansaga Popiares or Jamaru to Yavak. Tajang, General Yautanya at the Tarema. General Ku, General. ยุ่ยเลี้ยนดีตัวตุเดียมาจันรู้ไม่ใช่บุญเยจีเลยเนาะเข้ามาตัวตุดีบาอาเปียนแต่เชียงเลยยงจีเจียนอาเปียนแต่เชียงเลยยุ่ยเลี้ยนทัวตุโกอาญาเนตเจียนสิโรมมูลุพบยาวะแต่เจ้าพยายามที่เขียนอาญาเนตตัวตุมีอาเปียนบุญยงจีเจียนในจันรู้ยัดดีใจยาวยงจีเจียนดีจานาเจียนอาเปียนเพื่อเดียวจานาเจียนดีพยายามที่เขียน สการอาเปียนเพื่อเดี๋ยวแต่มาจังจะก็พบยาเลยแต่เจ้าพยายามจะสการอโกที่กินจันรู้ขันยูนีงานนี้สิเลยจังจะเดินมาหรอมันนี่อาจจะเนาะอาจจะมีลิบอยู่ยาเลยนกบัตโกจ่ายยาเลยนกบัตโกพยายามเลยนกบัตโกลีลายามเลยนกบัตโกจะไม่ยามเลยนกบัตโกเส้นเจียงเอาไม่ยามเลย ละงาเจ้าเนี่ยไอ้นกบัตรดาโกไข่ไข่เมียเมียไก่ท้าโบเยจีเลยไอ้ละงาเจ้าเนี่ยนกบัตรดาโกไก่ท้ามาไปดูกูว่ามีว่ามันเลสุราชาวเมียวนี่เลยมานักกูดีนกบัตรดาเนี่ยเว็บยันได้ยามาเลยอ๋อมาละเนี่ยตาตาเรามาจานาจิงอะไรกังกังมุสิ พัฒนาเลยตะขาดเลยมาพัฒน์สูงเสียเนาะดีเล่นดีเล่นนะชาวงาเปียบีส่งตัวมิชิเวนตูนี่มาเลยเลล่าเราสูบปูเวดีบามาเราไม่เลล่าเปียบุตรดีเล็กเลยก็ลงว่ากูมิชิวจัดเราส่วนเนาะแต่ก็เส้นสกุลเลียเล่าเลยงาดูว่าแต่จีบีบาลุเจียมาเลยส่วนดีจัดเราเลยมิชิวไอ้เราเส้นจริงเอาไม่บูสูงเสียปูเรามาบามาเส้นจริงเสียสิเรามาไม่บู ไอ้เราเต้นยังวิ่งยังเล่นกับบลูพี่นี่มั้ยเลยฮะบาลเล็บพี่นี่มั้ยเลยเอ้ออนุเล็บพี่นี่มาเลยไอ้เรื่องเงาตัวเนี่ยบลูลูด่ากันมั้ยเลยบลูลูสารังกูตัวโตมั้ยเลยไอ้เราชงบีอามาเลยจังเลยว่ะไอ้เราสารังกูกูนั่งด้วยยังประตูมาอภิเษกมาเต้นเนี่ยยัดตาอภิเษกประตูชิมาเวชี ก็ใช่ไหมเอาเลยนะแต่ยังจันรู้ยาวใจอ่ะแต่จ่ายมายงจีเจียนมาจันรู้ยัดดีใจอ่ะยงจีเจียนเนี่ยที่กันนี่จันรู้อัตชินใจอ่ะแต่เจ้าเจ้าสุรอาพิ้นพยองมาตัวดูพิจิตรจันรู้อาลุงอ่ะยงจีเจียนเนี่ยอัตชินใจอ่ะยุ่ยเลี้ยวเมย์สุรุษีเนาะเวจีอาพิ้นอปองเต็งอาพิ้นลุมโยยยูยาตะลีทงจันรีอาพิ้น ล้วนมาเรื่องเดิมมุรีอาเพียงยุ่ยเลี้ยวเมสุลุษีเนาะทูดูโกอาญาเนตเจนสิรอมบูรุจันทร์สักพบยาวะแต่ยังที่กันนี้จันรู้ยาวใจอัตตาเรามาเป็นชัดอีกาจันรู้ยาวอัตตาโกยุ่ยเลี้ยวสิ่งเดียวเป็นชัดอีกาจันรู้ยาวอัตตาเรามายงจีจิงโกอันดับพิเศษเลยอาญาเลยที่อัตตาเรามาบาริโกเต็งเวงเวงปีทามิล ยุ่ยเลี้ยวใจไหมอาจารย์ยารีตีนี่ตัดตาเรามาบาสีดีเลยแต่เราคุยกันนี่จันรู้เพียงเลยสั่งเสียยาวแต่ยังคุยกันมาจันรู้ว่าเราไม่ได้ยังมีอะไรตัดตาโกมีบีเพียงเลยสั่งเสียยาวยุ่ยเลี้ยวใจเรื่องอาจารย์ยารีบาลีเลยยุ่ยเลี้ยวใจไหมอาจารย์บาสีดีเลยสุดาโกโกโกตีจงพี่บาลีไหมเอริยารีด้วยที่กันนี่พยายามกันทำมาวันเช้าเลย อันนั้นเลยยงจีเจนเนี่ยจะเอาแต่เช่นไหมยงจีเจนเนี่ยจะเอาอย่างที่ไหมพยายามสกัดใจไหมแต่เช่นว่าไหมพยายามพูดพยายามอะไรใจไหมอย่างที่ไหมสุดเลยเอรินนั่งลงดามอยู่เนี่ยที่กันนี่จะรู้ยังแต่ตากูจะรู้เพียงบิดออกมาที่สาวใจอ่ะ